မင်္ဂလာပါ Mystel Vieta ကြီးရေအခုမှဒီနေ့ပြမယ့် exercise program လေးရတော့ D Fitness Amaro ရဲ့ဒီ application လေးထဲမှာခန္ဓာကိုယ်ကိုယ့်ရဲ့ body weight ကိုပဲအသုံးပြုပြီးတော့ကိုယ့်ကိုယ်ကို train လုပ်လို့ရတဲ့ exercise လေးတွေကိုနေ့တိုင်းတစ်နေ့တစ်မျိုးမရွအောင်ပေးနေတဲ့အထက်ကနေမှတကယ်ကိုလက်မောင်းနဲ့ upper body အတွက်ကိုတေချာလေးချစ်ချစ်လေးလေးလေးနဲ့ tone ဖြစ်သွားအောင် customize ဆွဲပေးထားတဲ့ program လေးပါကဲဒီတော့ဒီလို exercise မျိုးတွေနေ့တိုင်းလုပ်ချင်တယ်ဆိုလို့ရှိရင် D Fitness application လေးကိုကိုယ့်ရဲ့ phone ထဲမှာ download လုပ်ပြီးတော့နေ့တိုင်းအိမ်မှာတစ်မျိုးပြီးတစ်မျိုးကစားလို့ရတယ်အခုဒီနေ့အဖို့ကတော့အမတို့ upper body နဲ့ဒီလက်မောင်းတွေချစ်ချစ်လေးလေးနဲ့လှလှပပလေးအင်ကြီးလေးတွေဝတ်လို့ရအောင်လုပ်လို့ရမယ် exercise program လေးလုပ်လိုက်ရအောင်နော်